အနိုင်ကျင့်ငြိမ်ရခြင်းကျွန်တော်ဤကံစိုးခြင်းတစ်ခုမှာခလေးဘွားကစပြီးကြောင်းထွက်ရတိုင်အောင်ကောထက်ကြီးသောတကယ်ချင်းများနဲ့ပေါင်းသင်းရ၍အနိုင်ကျင့်ငြိမ်ခံရဆုံးသူတစ်ယောက်ဖြစ်တယ်။အဲ့ဒီအချင်းရကကျွန်တော်ဤအစိတ်နဲ့သဘောထားကိုတသက်လုံးပြောင်းလဲသွားစေတယ်လို့ယူဆမိတယ်။ပထမဆုံးကျွန်တော်အားအနိုင်ကျင့်သောအိမ်နှင်းချင်းကစားပေါ်ကကြောင်းမနေမီ၄-၅နှစ်အရွယ်ဖြစ်တယ်။ထို့သူငယ်သည်ကျွန်တော်ထက်၃နှစ်ခန့်အသက်ကြီး၍ကျွန်တော်အားသူ့အားချစ်လိုက်ပုံမှာမိဘများနှင့်ခွဲ၍သူနှင့်အတူအိတ်ခွင့်ရရင်အိတ်နိုင်သည်။ဤကကျွန်တော်ရပြည့်ဟုဆိုရမည်ထင်သည်။နနက်လင်းလင်းထိုးသူငယ်ဤအိမ်တို့သွား၍စားရုံအိမ်ယုံများလောက်သာအိမ်တို့ပြန်တော့သည်။တနေ့ပတ်လုံးသူ့နောက်မှတကောက်ကောက်လိုက်နေတော့သည်။သို့ဆိုရင်ထိုးသူငယ်ကကျွန်တော်အားကြောက်ချစ်လို့ချစ်ခင်တော်တာခြင်းလည်းမရှိပါ။ကျွန်တော်နိုင်စားကြတခုရှိရင်တယောက်ထဲမစားနိုင်ပဲသူ့စီတို့ယူပြည့်၍ကြည်ဖြူစွာဝေစားကြသည်။အိမ်မှာရှိသေးလျင်လည်းသူကယူချေအောင်ဟုခိုင်းသဖြင့်ခိုးကြွေရသည်။သူ၌စားစရာရှိသည့်အခါမူကျွန်တော်အားတစ်ဖက်တစ်ရွက်မှမပေးဘဲရီကမောကနှင့်ကြောင်တောင်ကြည့်၍စားတတ်သည်။ဤမျှလောက်သာဆိုပါမူကကျွန်တော်ဤစိတ်၌ထိခိုက်ခြင်းမရှိပါ။အမှန်လည်းမထားပါ။ကျွန်တော်စားစရာရတိုင်းဝမ်းမြောက်ဝမ်းသာယူပြည့်၍ခွဲဝေစားတောက်တည်တာဖြစ်ပါသည်။တို့ရတွင်ဝမ်းနည်းပွဲအကောင်ဆုံးအပြုမူမှာထိုးတငယ်သည်ကျွန်တော်နှင့်ရီကမောကပျော်ရွှင်စွာကစားနေရခြင်းထက်ကျွန်တော်ငိုရိုသည်ကိုမြင်ရင်ပို၍သဘောကျဟန်ရှိ၏။သူကမျက်စိချင်းသည်ဆိုရင်ကျွန်တော်ကမနိုင်တနိုင်နှင့်ကြောပိုးရသည်။နှစ်ယောက်စလုံးပျော်ကြလို့တဟိဟိရီ၏။အတန်ကြာတော့ထိုးတငယ်သည်စိတ်ဖောက်ပြန်လာ၍ဟဲ့မြင်းနှေးလေကွာမြန်မြန်ပြေးဟုဆိုကကျွန်တော်ဤချစ်တလုံးများကိုသူ၏ခြေထောက်ဖြင့်ခတ်လျာကျွန်တော်လည်းတရီးတရိုင်နဲ့တတ်နိုင်တဲ့ပြားပြေးရသည်ထိုဤထိုမှပင်မသူကအားမရသေးပဲဝချမ်းတစ်ချောင်းကိုဆင်းယူပြီးကြောပေါ်သို့ပြန်တက်ပြီးလည်းကျွန်တော်ဤပေါင်များကိုတရှိရှိရိုက်လျာကျွန်တော်မှပြင်းရင်ဟထိုးလဲ၍ငိုရပါတော့သည်ဤတွင်မှသူကအာရပါရဟပ်ပပန်ရီမောလေတော့သည်ထိုးတငယ်သည်ကျွန်တော်အထက်ပါနီးများနဲ့တကွာများစွာသောအခြားနည်းမျိုးစုံတို့ဖြင့်အနိုင်ကျင့်လေရှိသည်ကျွန်ုပ်သည်သူ၏နှင်းပန်းနှိမ့်ဆက်နှင့်နီးသည့်တကွာမိဘများအားမတိုင်တမ်းပဲကြဲ့၍ခံခဲ့သည်အကယ်၍တိုင်တန်းခဲ့သည်ဖြစ်တော့သူနှင့်ပဲကစားရတော့ပဲတမ်းမြက်လိမ့်မည်ဟုကျွန်ုပ်သိတော်ကြောင့်ဖြစ်သည်တခါတရံကျွန်ုပ်၏မိခင်ငိုတိုင်းကြား၍ခေါ်လိုက်ရာသူကဟဲ့ကောင်မြေကြီးလေးသာတော့ကွာလို့ပြောရင်မြေကြီးများကိုလုံချီဖြင့်တုံကမိခင်ရှေ့သို့ဟန်လို့၍ဝင်ရသည်တနည်းသဖြင့်ထိုးတငယ်သည်ကျွန်ုပ်ဒီထိုးသူငယ်နဲ့ကျွန်တော်ဒီလေကားပေါ်၌ရှိစဉ်မတော်တဆဖြစ်လေဟန်နဲ့ကျွန်တော်အားလေကားပေါ်မှာတွန်းချလိုက်တဲ့ဖြင့်မြေကြီးနဲ့ဦးကောင်းစောင့်မိသွားကအတော်နာသွားသည်ဟဲ့ကောင်မငိုနဲ့ကွာလို့သူကပြောတော့လေနာကျင်လှသောဝေဒနာကြောင့်တအားဟိတ်ရွင်ကိုလိုက်မိရာကျွန်တော်ဤမိခင်ပြေးလာ၍အဖြစ်ပြက်ကုန်မဲတဲ့ဖြင့်လေကားပေါ်မှာချော်ကြရသည်ဟုပြောသည်ကျွန်တော်ဤမိခင်မှာဖခင်နဲ့မတူစိတ်တင်းသူတယောက်ဖြစ်ပြီးကျွန်တော်ဤဦးကောင်းကိုဒဏ်ရာရှိမရှိကြည့်ပြီးနောက်တွေးထွက်ရုံကိုတွေးထွက်တန်ရုံမတွေ့ရတော့ကကိုဘသာဆော်လို့ခိုက်မိတာဒီလောက်ကြီးငူရတလားဟုပြော၏ကျွန်ုပ်ဤတွင်ကျွန်ုပ်အားပြစ်တင်သောအတိတ်ပဲတက်ရောက်သည်ကိုမခံခြင်းဖြင့်ကိုဘသာကိုလောက်တာမဟုတ်အမေရဲ့ဟိုကောင်ကတွန်းချတာဟုလှုပ်ကနေပြောလိုက်မိသည်ထိုကားတွင်မိခင်သည်ဒေါသတခြင်းနှင့်ဟိုကောင်၏ဦးစွန်ဖို့ကိုဆွဲနှိမ်ကကြောကိုတုံးလေးရထုလေသည်၎င်း၌ကျွန်ုပ်ကိုဆွဲ၍အိမ်သို့ပြန်လာကြသည်ဟိုကောင်၏မိခင်နှင့်အမများသည်ငစိမ့်နေများဖြစ်ရာအိမ်၌မရှိခိုက်ဖြစ်လျာဈေးမှပြန်လာကြသောဟိုကောင်၏တိုင်တန်းချက်ကြောင့်ဒေါသတခြင်းအင်းကြီးချင်းရံပြကြလေသည်ကျွန်တော်ဤမိခင်မှာနန်းတွင်သူဖြစ်တော်လဲဒေါသကြီးသောအမျိုးဖြစ်ရင်ဖြစ်မိလေမလျှော့ကျင်တတ်သောဝါသနာတိုင်းငစိမ့်နဲ့သားသမီး၃ယောက်မိခင်နဲ့သမီး၂ယောက်တို့အားခြံလင်းလုံးတဲ့အရက်ကဖြန့်ဖြေ၍ပြီးသွားသည်ကျွန်တော်ဖို့ကထိုနေ့မှစ၍ဟိုကောင်နှင့်ပေါင်းသိမ်ွယ်မရချေတော့တော်တော်မိဘများ၏အမိန်တော်ကိုမတော်လှန်ဝန်သားနေရသည်ကျွန်တော်အားလှေကားပေါ်မှတုံချတော်ကောင်ကိုစိတ်မနာပဲခေါ်ခြင်းတော်ကြောင့်စိတ်ထဲ၌တရွရွဖြစ်လျက်ရှိသည်ကျွန်တော်မှမိလောက်ကျွန်တော်ဒီဟိုကောင်၏နှိမ့်ဆက်ခြင်းကိုတစ်နှစ်လောက်ခံရရသည်တိလာရှင်ကြောင့်ထိုချိန်မှစ၍မိဘများသည်ကျွန်တော်အားဟိုကောင်နှင့်မပေါင်းမိစေရန်စတင်ကြောင်းတို့ပို့လေသည်။ကျောင်းမှတိလာရှင်ကြီးတစ်ပါးထောင်ထားသောစတင်ကြောင်းဖြစ်လျာကျွန်ုပ်ထက်ရှင်းနှက်ခန့်ကြီးသောမိခင်ဤညီမအတော်တယောက်နှင့်အတူကျောင်းတက်ကျွန်ုပ်အားကာကွယ်ရှောက်ရှောက်ပေးလေသည်။ကျောင်းသူကျောင်းသားများနှင့်တွင်ကျွန်ုပ်သည်အငယ်ဆုံးဖြစ်သည်။ကျောင်းသားကြီးများကထိတ်ထိုးခေါင်းပုတ်လှုပ်ရှင်ကြတော့လေအတော်ကျောင်းသူဤကာကွယ်မှုကြောင့်ထိုကျောင်း၌
အတော်တက်တာခွင့်ရခဲ့သည်။ဒုနှင့်ပင်ကျွန်ုပ်၏အတော်ကြောင့်မတက်တော့တနေ၌ကျောင်းသားများသည်ကျွန်ုပ်အားဝိုင်း၍ကြည်စေကြသည်။မိဘများသည်ထိုခေတ်ကချစ်တတ်သောမိဘများ၏ထုံးစံတိုင်းကျွန်ုပ်အားဂတိပါရွှေစောတက်သည့်ဇမင်းသားများဝတ်သောဘောင်မီကလေးနှင့်ဆင်ပြန်ထားရာကျောင်းသားများသည်ကျွန်ုပ်၏ပြောင်းလဲသောဂတိပါဘောင်မီကိုမျက်မှောင်ကြိုးကြသည့်လက္ခဏာနှင့်ဘောင်မီအနာကိုရွှေချီမြင်များကိုစွ၍နှုတ်ကြသည်။အခါတိုင်းမူကအတော်ဤကောက်ဝဲမှုကြောင့်ချွေချီတမြန်တလီမြသာနှုတ်ခမ်းရသည်အတော်မပါတော့ထုံနေနိုင်မူကျောင်းသားအလုံးဝိုင်း၍နှုတ်ယူလိုက်ကြတာကြောင့်အနာတက်တာတို့ရွှေချီမြင်တမြန်မှမကြံပဲဂရီပါဘောင်မီကြီးငုံတိတိနဲ့အိမ်တို့ပြန်လာသည်မိဘများသည်အလုံးမခံကြည့်၍တီလာရှင်ကြီးကတိုင်တန်းနေရတီလာရှင်ကြီးသည်ကျွန်ုပ်ကလည်းညှို့ထုတ်ပြတော့ကျောင်းသားကျောင်းသူအားလုံးကိုရိုက်လေတော့သည်ထုံနှင်းမှအရိုက်ခံရသောကျောင်းသားများသည်ကျွန်ုပ်အားရညှိုးဖွဲသည့်လက္ခဏာကြောင့်အတော်အလဲတွင်ထိုးကြခောက်ကြရာခလေးကလေးကတော့တံငိုတက်သူဖြစ်၍ကြိတ်ခံခဲ့သည်ဟူကောင်ဤနှိပ်စက်ခြင်းမှလွတ်ခဲ့ရပြီဆိုတော့တယောက်ဤတယောက်မှအများကြီးလက်သို့ရောက်ခဲ့သည်ကျွန်ုပ်မှကျောင်းသားအရွယ်ခလေးအားလုံးကိုမုန်းကျင်သလိုဖြစ်လာခဲ့သည်ခလေးချင်းချင်းတွေ့ရသည့်အခါလဲအဘဲမို့ပေးဖြတ်ခြင်းသောစိတ်မျိုးရှိခဲ့ရာမှမတင်ငါသောစိတ်မျိုးနှင့်ခဝဲပွဲမှလှမ်းကြည့်တော့အဖြစ်မျိုးတို့ရောက်လက်ပြောင်းလဲခဲ့ကြပြီကျွန်ုပ်သည်ငယ်စဉ်ကဖြစ်ပျက်များကိုပြန်ပြီးတော့ပြောင်းပြင်ဆင်ခြင်သည့်အခါဖြစ်လက်တန်သောအကြောင်းအချင်းရများကြောင့်မိမိကိုယ်ကိုဖြူကောင်းနှင့်နှိုင်းချမိသည်ဖြူကောင်းသည်မိတို့အားများရံမှုခြင်းမရှိသောအနာမကတ်ခဲနှင့်တွေ့လိုက်မယ်ဆိုတဲ့အနေဖြင့်ကိုယ်၌ရှိသောစုများကိုထောင်ထားတတ်ရှိသည်ဆိုရာကျွန်ုပ်မှာဟိုကောင်းနှင့်ဆက်ဆံရဘူးခြင်းကတချက်တီလာရှင်ကျောင်းသားများနှင့်ဆက်ဆံရဘူးခြင်းကတချက်ကျွန်ုပ်၏ဘဝတွင်စူးကလေးနှစ်ချောင်းပေါက်လာခဲ့သည်ဤသည်မြပထမဆုံးသောစူးနှစ်ချောင်းဖြစ်လျာရှေးဖို့လဲဤမြမကခြုံတတ်သောစူးများဖြစ်ပေါ်လာပုံအစဉ်စဉ်ဖော်ပြပါဦးမည်